တက္ကသိုလ်ကျောင်းသားတွေအနေနဲ့ဝိဇာရဲဘာသာရဲ့ယူသူတွေနှဲပါလာတာဟာအလုတ်ဈေးကွက်အခြေအနေတွေအရကြောင့်သာဖြစ်တယ်လို့ဒေါက်တာရင်ရင်ရွယ်ကပြောဆိုလိုက်ပါတယ်။ကျော်စရာဝင်းသတင်းပေးပို့ထားပါရရှင်။လက်ရှိမြန်မာနိုင်ငံမှာတက္ကသိုလ်တွေမှာပညာသင်ကြားနေတဲ့ကျောင်းသူကျောင်းသားတွေအနေနဲ့ဝိဇာဘာသာရဲ့ယူလာတဲ့သူတွေနှဲပါနေပါပြီ။အခုလိုဝိဇာဘာသာရဲ့တွေထဲမှာမြန်မာစာ၊တမိုင်းဘာသာနဲ့တက်တနီကဗေဒဘာသာရဲ့တွေကိုယူတဲ့သူတွေနှဲပါလာတာပါ။အခုလိုဘာသာရဲ့တွေရွေးချယ်လာတာဟာကျောင်းသူကျောင်းသားတွေအနေနဲ့လုပ်ငန်းဝင်ဝင်ရောက်ဖို့အတွက်တွက်ချက်ကြတာကြောင့်ဖြစ်တယ်လို့ဒေါက်တာရင်ရင်နဲ့ကပြောပါတယ်။အကျသွားတာဘာတွေလဲဆိုမြန်မာစာတို့သမိုင်းတို့ဒသနိကဗေဒတို့အဲ့ဒါတွေပေါ့လေအဲ့ဒါဝန်းထဲကိုလည်းကောင်းပါတယ်အထူးဖြင့်ကို့မြန်မာစာနဲ့ကို့သမိုင်းပေါ့လေဒါပေမဲ့အဲ့ဒါကြတော့လေအလုတ်ဈေးကွက်နဲ့သွားဆိုင်နေတယ်ဟိုကလေးတွေကလည်းမြင်တော့ဒီအင်္ဂလိပ်စာတတ်ရင်အလုတ်ဈေးကွက်မှာအသက်ဝင်နေနော်ဒီဥပဒေဆိုလို့ရှိရင်လေဒီမြန်မာပြည်ကိုလာနေတဲ့ကုမ္ပဏီတွေနဲ့သူတို့ဒီ corporate law တို့လုံးလို့ရတယ်လုံးလို့မရလဲဒီရာဇဝတ်မှုတွေဘာတွေနဲ့ဆိုင်ရာဥပဒေပေါ့ criminal law လုံးလို့ရအဆရှိသဖြင့်အလုံးမရှားဘူးလို့မြင်ကြတယ်အဲ့တော့ဒီမြန်မာစာတို့သမိုင်းတို့ကြဘယ်လိုမြင်လဲဆိုတော့နိုင်ငံကလည်းတုတ်တက်ဖွံ့ဖြိုးတာတိတ်မရှိတော့ဒီတက္ကသိုလ်မှာပဲဆရာကျောင်းမှာပဲကျောင်းဆရာဆရာမလုံနိုင်တယ်ပဲမြင်ကြတယ်အခုလိုမိမိကြိုက်နေတက်ရဘာသာရပ်ကိုရွေးချယ်တက်ရောက်ကြပြင်မဲ့ဘွဲရပြီးတဲ့အခါရရှိတဲ့ဘွဲနဲ့လုပ်ငန်းဝင်ဝင်ရတာမအဆက်တာတွေလည်းရှိနေပါတယ်။အခုလိုဘွဲရတွေအလုတ်ကင်ရှားပါနေတာကြောင့်တက္ကသိုလ်ကျောင်းပြီးပြီးချင်းလုပ်ငန်းဝင်ဝင်ရောက်ဖို့မျှော်လင့်နေကြပါတယ်။တခြားနိုင်ငံတွေမှာပေါ့နော်။တခြားနိုင်ငံတွေမှာအလိုမျိုးတခုအဲ့ဒီတခြားနိုင်ငံမှာလည်းဘွဲတခုရပြီဆိုလို့ရှိရရှင်အလုတ်တောင်းမှုပေါ့အဆင်ပြေရတယ်။ဒီနိုင်ငံမှာကြတော့ဘွဲတခုရပြီဆိုရင်တစီမောင်းလေးရဲ့အဲ့လိုမျိုးရှိတတ်တယ်လေ။အဲ့လိုမျိုးဘွဲတခုကိုတေချာအတောင်းချနိုင်အောင်ကိုအဲ့ဒီဘွဲတခုအကြောင်းတေချာတင်ပြတင်တယ်အစိုးရအနေနဲ့လည်းပညာရေးစနစ်မြန်မာအောင်လုပ်ဖို့လိုသလိုကျောင်းပြီးပြီးချင်းလုပ်ငန်းဝင်ဝင်ရောက်နိုင်ဖို့အတွက်လည်းဆောင်ရွက်ပေးတဲ့နယ်လို့ကြောင်းတမ်းပြီးပါတူကဆိုပါတယ်ကျွန်တော်ဒါတယောက်တမီတယောက်ရှိတယ်ပေါ့ဒါတော့အခုဆိုလို့ရှိရင်အီးမေဂျာပေါ့သူတို့ခေါ်တာတော့ဟိုမိန်းထဲမှာတက်ရတာပါထူချွန်အင်္ဂလိပ်စာထူချွန်တက်နေတယ်ဖိုင်နယ်ရရောက်နေပြီပေါ့နော်အခုဆိုရင်တော့တမီကတော့အရင်ဒီမှာစကန်ရရောက်နေပြီသူတို့တွေကျောင်းပြီးသွားလို့ရှိရင်မလုပ်ကြမလဲဆိုတာကတော့ဟိုတော်တော်လေးကိုစဉ်းစားခက်တဲ့အနေအထားပဲဘာဖြစ်လို့အင်္ဂလိပ်စာနဲ့ကြောင်းပြီးလို့ရှိရင်လည်းဘာလို့လုပ်ရမလဲစီးပွားရေးတွေပဲဝင်လို့ရမလားပေါ့ဟို IIT နဲ့ကြောင်းပြီးတော့လည်းဘယ်မှာအလုပ်လုပ်ရမလဲအဲအဲ့ဒါတွေကတော်တော်စဉ်းစားခက်တဲ့အနေအထားမှရှိတယ်ဟိုအဆင်သင့်မရှိကြဘူးပေါ့နော်ကြိုတင်စိတ်ကူးလို့မလွယ်တဲ့ကိစ္စတွေဖြစ်နေတာပေါ့ဝိဇ္ဇာဘာသာရပ်ကိုတင်လို့သူနှဲပါတာဟာတက္ကသိုလ်တွေမှာဒါနှဲပါတာမဟုတ်ပဲအထက်တန်းအဆင့်ကျောင်းနေမှာပါနှဲပါနေတာပါရန်ကုန်တိုင်းမှာအထက်တန်းကျောင်းသား 33,000 ကျော်ရှိရမှာဝိဇ္ဇာဘာသာရဲ့ယူသူကျောင်းသား489ဦးသာရှိတယ်လို့သိရပါတယ်။အခုလိုတိတ်ပံတွေဝိဇ္ဇာတွေဟန်ချက်မညီဖြစ်နေတာတွေဝိဇ္ဇာတွေယူမဲ့သူမရှိဖြစ်နေတာတွေဟာရန်ကုန်တိုင်းသာမကပဲမြန်မာတနင်္ဂနွေနေ့မှာရင်ဆိုင်နေရတာဖြစ်ပါတယ်။ကျွန်တော်ကျော်စရာဝင်းပါခင်ဗျာ။